အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ကျွန်တော်တို့ဆိုလာကြတယ်ဝက်ချင်းမတူလို့ရှင်စီးရီးတွဲအောင်ပါပဲတွဲအောင်ပါဘုံမဟုတ်ကျွန်တော်တို့ဆိုလာကြတယ်ဝက်ချင်းတူလာတော့မှာကျွန်တော်တို့တွဲလို့ရတာရှိတယ်တွဲလို့မရတာရှိတယ်ကျွန်တော်ဒီနေ့ဗီဒီယိုလေးမှာရှင်းပြပြတော့မှာဖြစ်ပါတယ်ကျွန်တော် ခုတည်းကကျွန်တော်တို့အကြမ်းမြင့်တွက်ချက်ဖို့အတွက်ကျွန်တော်ဆိုလာပြ200 အား 200 ဝက်25ဘူးအေးရမီယာနှစ်ချက်ရဲ့နောက်တစ်ခုကျွန်တော်တို့100 ဝက် 20ဘူး 5 အမီယာကျွန်တော်တို့နှစ်ချက်ရဲ့ဘူးကျွန်တော်တို့ပဲလဲလဲတစ်ချက်တွဲမယ်ပြီးရင်ကျွန်တော်တို့သူ့ဝက်တွေအတိုင်းပဲကျွန်တော်တို့နောက်ထပ်ကျွန်တော်တို့ ตู้โหကျွန်တော်တို့စီးရီးတစ်ချက်တွဲမှာပေါ့เนาะစီးရီးကိုကျွန်တော်တို့ဒီလိုလေးတွဲပေးရပါမှာဒါကတော့ကျွန်တော်အကြမ်းမြင့်ကျွန်တော်ပြောပြတာပါကျွန်တော်တို့နောက်ထပ်မိမိတို့ဒီမှာရှိရဲ့ဆိုလာပြားတွေအတိုင်းတွက်ချက်မှာဖြစ်ပါတယ်အခုကျွန်တော်ပဲလဲတွက်ချက်လာမှာပါပဲလဲတွက်ဖို့အတွက်ဒီဘက်ကဘိုးက20က25နောက်တစ်ခုက20ဘိုး20ဘိုးသူတို့ရဲ့ဆိုလာပြားတွေဘိုးမတူတဲ့အတွက်ဘိုးကတော့20ဘိုးပဲရ
ဒါကြောင့်ကျွန်တော်တို့20ဘူးနဲ့20MBR ကိုကြောက်လိုက်တဲ့အတွက်920နဲ့10ဝက်ရပါတယ်ဆိုလာပြားက80တာဝက်ကကျွန်တော်တို့600ဝက်ရှိပြီမဲ့ကျွန်တော်တို့920ဝက်ပဲယူကြည့်မိလို့300ရမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့တွက်ချက်ကမှာကတော့ကျွန်တော်တို့အာ ဖိုးလီအားလုံးကိုပေါင်းပြရမှာဖြစ်ပါတယ်ဖိုးလီအားလုံးကိုပေါင်းလိုက်တဲ့အတွက်90ဘူးရမှာဖြစ်ပြီးတော့အမ်ပီယာကိုကြတော့ကျွန်တော်တို့30အမ်ပီယာပဲယူပြီးတော့တွက်ချက်ပေးရမှာဖြစ်ပါတယ်အသေးဆုံးအမ်ပီယာ5အမ်ပီယာဖြစ်ပြီးတော့သူတို့နှစ်ခုကိုကျွန်တော်မျှောက်လိုက်တဲ့အတွက်အာကိုးငါးလေးလေးစံငါး၄၅၀ဝက်ပဲကျွန်တော်ရရှိမှာဖြစ်ပါတယ်နောက်တစ်စစ်အနေနဲ့ကျွန်တော်တို့ပြောရမှာဆိုရင်တ
ဒီနေ့ပိုင်းမှာเนาะအခုလိုမျိုးနှစ်ခုကိုကျွန်တော်တို့ပယ်တယ်လေအတွက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီကောင်ကိုဆိုလာပြားနဲ့ကျွန်တော်စီဒီတွဲလို့ရှိရင်ဒါလုံးဝမှားရဲ့နဲ့အတွက်ချက်မှုပါလို့တွဲလို့မရပါဘူးနောက်တစ်ခုကကျွန်တော်တို့အဲနောက်တစ်ခုကဆိုလာပြားကျွန်တော်တို့နှစ်ချက်ကိုကျွန်တော်တို့စီဒီတွဲလိုက်ပါဘူးเนาะစီဒီတွဲလိုက်မယ်ပြီးလို့ရှိရင်နောက်ထပ်တစ်ချက်နဲ့ကျွန်
chung doa nai nai doa, long wam di lum doa jabu bule, cheno chiam biu bale, cheno piu leu, soni jihu biu, alung jihu te mare, noda blu biu miu le, salat tisa biu wam mesu lau, samu jihu hene, cheno chai nai leu, lai ashe sakwa yin le ke biu bau kemia, alung ningla chido ni le miau, pasai tanja bale kemia, alung jihu te mare kemia.